ခုတော့အင်္ဂလိပ်စာအစီအစဉ်တစ်ခုကိုတင်ပြပေးချင်ပါတယ်။ဒီသတင်းပတ်ရုပ်ရှင်ထက်ကအင်္ဂလိပ်စာအစီအစဉ်မှာတော့ Make it count ဆိုတဲ့ဇာတ်ကားကို The Hunger Game Mockingjay အပိုင်းနှစ်ဇာတ်ကားမှာဘလို့သုံးလုံးထားတယ်လဲဆိုတာကိုမှအေးသနာကျော်ကပြောပြပေးပါလိမ့်မယ်ရှင်။မင်္ဂလာပါရှင်။ရုပ်ရှင်ကြည့်နေအင်္ဂလိပ်စာလေ့လာကြပါစို့။ဒီနေ့တော့ The Hunger Games Mockingjay အပိုင်းနှစ်စကားတွေက Make it count ဆိုတဲ့အသုံးအနှုန်းကိုကြည့်ကြရအောင်ပါ။ဒီရုပ်ရှင်ကနောက်ဆုံးပိုင်းလည်းဖြစ်ထားမှာနော်။ Make it count ဆိုတဲ့စကားစုကိုသူတို့သုံးပါလိမ့်မယ်။ဒီမှာ Make it count ဆိုတာဘာကိုပြောတာပါလဲ။ကိုယ်ကိုအားပေးနေတဲ့သူတွေဘယ်နှစ်ယောက်ရှိလဲရေတွက်ကြည့်ဖို့ပြောတာလားဒါမှမဟုတ်အလုပ်ဖြစ်အောင်လုပ်ဖို့ပြောတာပါလားနောက်တစ်ခေါက်ထပ်နားထောင်ပြီးကိုထင်တာမှန်မှန်တိုက်ကြည့်ရအောင်ပါဒီမှာ make it count ဆိုတာအလုပ်ဖြစ်အောင်လုပ်ပါလို့ပြောတာပါသူတို့မှာနိုင်ဖို့ကတစ်ချက်ပဲပြည့်ခွင့်ရှိပါတယ်အခွင့်အရေးတစ်ခေါက်ပဲရတာပါဒီတော့ Gail က let's make it count လို့ပြောတာကအရေးထွက်လိုက်ရေးကြည့်ဖို့ပြောတာမဟုတ်ပါဘူးအနာရဖို့အခွင့်အရေးတစ်ခေါက်ပဲရရဲဆိုတော့သူတို့အမှားယွင်းရှိလို့မရပါဘူး။လူစိုးတွေကိုအနာရဖို့တစ်ချက်တည်းနဲ့အပြတ်ဖျက်ရပါမယ်။ကဲခဏနားကြပါစို့ရှင်။ကျေးဇူးတင်ပါတယ်။